Inkara, Oba Dawaya, Damino, Obe Zedawa, Niro Zandi, Deda Uba, the Moduko, Tokawara, Inkara, Oba Dawaya, Damino, Obe Zedawa, Niro Zandi, Deda Uba, the Moduko, Nadawara, Inkara, Oba Dawaya, Damino, Obe Zedawa, Niro Zandi, Deda Uba, the Moduko, Tadu, Tadu, Tadu. ထောက်တစ်ခုနှစ်မှာစတင်၍ရခိုင်ဒီမိုကရေစီအခွင့်အရေးပြီးပိုင်းဖို့ဝင်တူဖြစ်လာတော့ကိုတန်းထွန်းခေါ်ခိုင်အောင်ညင်သည်ဖေဖော်ဝါရီ၁၈ရက်၂၀၂၀ကိုနေ့တွင်ကိုလွန်သောမှာတစ်ဖြန့်ဖေဖော်ဝါရီ၂၃ရက်၂၀၂၀မှာစတင်၍ရခိုင်ဒီမိုကရေစီအခွင့်အရေးပြီးပိုင်းဖို့ဝင်ဖြစ်မှာဖြစ်ဖြစ်လိုက်ပါသည်ကိုပါ၍တင်းဒီတင်းသွန်းလိုရာတို့သွန်းနိုင်ပါကြောင့်ထောက်ပြန်အပ်